Hello, now you're listening to Ducedux Lectures on English Grammar in Use, 3rd edition, Raymond Murphy, Cambridge University Press. These lectures are dedicated to my students, especially to the intermediate students. Now I'm going to read Unit 18, Used to Do. Study this example situation a few years ago and these days. Diane doesn't travel much these days. She prefers to stay at home. But she used to travel a lot. She used to go away 2 or 3 times a year. She used to travel a lot. She traveled a lot regularly in the past, but she doesn't do this anymore. The Umarima, Diane doesn't travel much these days. Diane ga Diadema she prefers to stay at home. But she used to travel a lot. She used to go away 2 or 3 times a year. She used to travel a lot. She traveled a lot regularly in the past. But she doesn't do this anymore. She used to travel in the past. Now she doesn't travel. Used to USED used now got to infinitive like that B. Something used to happen is equal to it happened regularly in the past but no longer happens. No longer happens. I used to play tennis a lot, but I don't play very often now. Tennis but I don't play very often now. Used to play look at it. David used to spend a lot of money on clothes. These days, he can't afford it. David ga awesari webo atwet pasan ko totor thong get bu de. Awesa net pattat bi pasan ko totor le thong le thong da shi get de. These days, he can't afford it. Tu alone ma thong nain do phu. Can't afford negative Do you go to the cinema much? Not now, but I used to. But I used to. We also use used to for things that were true but are not true anymore. Doga used to go down there for things that were true. But are not true anymore. This building is now a furniture shop. It used to be a cinema. The Asauga, Priboga Santa Sign Picket, the Sauga Agudo, Priboga Santa Sign Pibare, Tabame, a Yungara Yoshin to Yong Pikebare, Aguma Pidobu, a Yunongaro, Yoshin, Agu Yoshin Mahodobu, Priboga San Pedwabi, Mamandobu, Tajong, Yoshin Picket, so I used to be in a done. Now the coup. I used to think Mark was unfriendly. But now I realize he's a very nice person. Mark go. But now I realize
သိသွားပြီ he's a very nice person သူဟာအရန်ကိုသဘောကောင်းတဲ့လူပဲဆိုတာကိုသိလိုက်ရပါတယ်အဲ့မှာ I used to think အရင်တုန်းကထင်ခဲ့ဘူးတာကိုသုံးတယ်အခုမထင်တော့ဘူး I've started drinking tea recently I never used to like it before အခုတလောလက်ဖက်ရည်ကိုငါစပြီးတော့တောက်နေပြီလက်ဖက်ရည်ကိုစတောက်အခုတလောမှာလက်ဖက်ရည်ကိုစတောက်လာပါတယ် I never used to like it before အရင်တုန်းကတော့ကြိုက်လေကြိုက်တာမရှိခဲ့ဘူးတစ်ခါမှမကြိုက်ခဲ့ဘူး never used to like တစ်ခါမှမကြိုက်ခဲ့ဘူးပါဘူးအရင်တုန်းကမကြိုက်ဘူးအခုကြိုက်တယ်ပြောင်းသွားပြီဒါကြောင့်အရင်တုန်းကအနေထားကို used to နဲ့သုံးလိုက်တယ် Nicole used to have very long hair when she was a child Nicole ကသူမကလေးဘဝတုန်းကဆိုလို့ရှိရင်သပင်အရှည်ကြီးအလွန်ရှည်တဲ့သပင်ကြီးရှိခဲ့ပူပါတယ်သပင်တော်တော်ရှည်ရှည်ထားခဲ့ပူတယ်အဲ့တော့အဲ့ဒီဥစ္စာမှာလည်း used to have သုံးတယ်အခုတော့သပင်ရှည်မရှိတော့လို့ပေါ့ဆိုလိုတာကအတိတ်တုန်းကအနေထားကအခုမဖြစ်တော့ဘူးအတိတ်တုန်းကဖြစ်ခဲ့တဲ့ဥစ္စာကအခုအနေထားနဲ့မဆိုင်တော့ဘူးဆိုလို့ရှိရင် used to နဲ့သုံးကြတယ် See I used to do something is past I used to do something တစုံတရာကိုလုံးလေးလှုပ်ထားရှိခဲ့ပါတယ်ဆိုတာကအတိတ်ပါတဲ့ There is no present form ပြစ္ဆုတ်ပံကာလပုံစံနဲ့မရှိပါဘူးတဲ့ You cannot say I used to do I used to do ဆိုပြီးတော့ ed မပါဘဲနဲ့ past tense form မဟုတ်ဘဲနဲ့ present form နဲ့သုံးလို့ပြောလို့မရပါဘူးတဲ့ To talk about the present use the present simple I do ပြစ္ဆုတ်ပံအကြောင်းကိုပြောမယ်ဆိုလို့ရှိရင်တော့ present simple ကိုပဲသုံးပါတဲ့ I do လို့သုံးပါ Compare နှိုင်းယှဉ်ကြည့်မယ် Past တုန်းက he used to play သူကစားလေးကစားတာရှိခဲ့တယ်ကစားခဲ့ဘူးတယ် Present မှာ he plays သူကစားတယ်ဒီလိုပဲရေးရမယ် Present မှာ used to နဲ့လာမရေးနဲ့နောက်တစ်ခုက we used to live တို့တွေနေခဲ့တယ်နေခဲ့ဘူးတယ် Present ကြတော့ we live တို့တွေငါတို့တွေနေကြတယ်အဲ့တော့အတိတ်မှာပဲ used to နဲ့သုံးတယ်နောက်တစ်ခုက there used to be ဒီမှာရှိလေရှိတာရှိခဲ့တယ် present မှာကျတော့ there is ရှိတယ်အဲ့တော့အတိတ်တုန်းကရှိခဲ့ဘူးတယ်အခုမရှိတော့တဲ့ဟာမျိုးကို there used to be လို့သုံးတယ် We used to live in a small village but now we live in London တို့ကရွာသေးသေးလေးမှာနေခဲ့ဘူးတယ်ဒါပေမဲ့အခုတော့ London မှာနေကြပါပြီအရင်တုန်းကပဲနေခဲ့တာအခုမနေတော့ဘူးအရင်တုန်းကဘယ်မှာနေလဲရွာလေးမှာနေတယ်အဲ့တော့ used to live လို့သုံးတယ် There used to be 4 cinemas in the town now there is only one မြို့ထဲမှာရုပ်ရှင်ရုံ4ရုံရှိခဲ့ဘူးတယ် now အခုတော့ there is only one ရုပ်ရှင်ရုံ1ရုံပဲရှိတော့တယ်အဲ့တော့အရင်တုန်းက4ရုံရှိတာကအခုမရှိတော့ဘူး1ရုံပဲရှိတော့တယ်အခြေအနေပြောင်းလဲသွားပြီအဲ့တော့အရင်တုန်းကရှိခဲ့ဘူးတာကို used to be နဲ့သုံးလိုက်တယ် D The normal question form is did you used to Did you used to နဲ့မေးပါတဲ့ normal question form ဆိုလို့ရှိရင်ပုံမှန်မေးခွန်းပုံစံလုပ်လို့ရှိရင် Did you used to Did he used to စသည်ဖြင့်အဲ့လိုသုံးမယ်အဲ့မှာကျတော့ USE မှာ ED ပေါင်းကြည့်ရမလို့တော့ဘူးအတိတ်မှန်ပြရအောင်ရှေ့က auxiliary verb ကပဲပြသွားမယ်အရင်ကပြောခဲ့သလိုပဲ negative နဲ့ question မှာဆိုလို့ရှိရင် main verb က infinitive form နဲ့ပဲရှိတယ်နမူနာကြည့်အောင် Did you used to eat a lot of sweets when you were a child ကလေးဘဝတုန်းကမင်းတကြားလုံးတော်တော်စားလေးစားတာရှိခဲ့သလားစားခဲ့လားအခုမစားတော့ဘူးလေအတိတ်တုန်းကစားခဲ့သလားလို့မေးတော့ဒီပုံစံနဲ့မေးတယ် The negative form is didn't used to or used not to is also possible didn't used to လို့ negative form မှာသုံးရင်သုံးသို့မဟုတ် used နောက်ကနေ not ထည့်ပြီးတော့ used not to လို့သုံးရင်သုံးနဲ့ရတယ်အဲ့ဒါကလုံးလေးလုံးထားမရှိခဲ့ဘူးပေါ့နမူနာကြည့်မယ် I didn't used to like him သူ့ကိုငါအရင်တော့မကြိုက်ခဲ့ဘူးအရင်တော့မကြိုက်ခဲ့ဘူးဆိုတာအခုကြိုက်တယ် or I used not to like him အဲ့လိုလည်းသုံးလို့ရတယ်သူ့ကိုအရင်ကမကြိုက်ခဲ့ဘူး E compare I used to do and I was doing I used to do နဲ့ I was doing နဲ့ရှင်းကြည့်ပါတဲ့ I used to watch TV a lot ဒါက TV ကိုငါတော်တော်လေးကြည့်ခဲ့ဘူးတဲ့အရင်ကI watched TV regularly in the past အတိတ်တုန်းကတော့ TV ကိုပုံမှန်ကြည့်ခဲ့တယ် I no longer do this အခုတော့မကြည့်တော့ဘူး
I was watching TV when Mike called. Mike ဖုန်းခေါ်တဲ့အချိန်မှာငါက TV ကြည့်နေတာဒါကြတော့ past continuous ကိုတွေ့ရတယ်သူက I was in the middle of watching TV ကြည့်နေတဲ့ကာလလောလောလတ်လတ် TV ကြည့်နေတဲ့ကာလအလယ်မှာရောက်နေတယ်အဲ့လိုကြွားချမယ်အဲ့တော့အတိတ်နဲ့ပြောတာချင်းအတူတူဆိုပေမဲ့ I used to watch ဆိုတာကအရင်တော့ကပဲလုပ်ခဲ့တယ်အခုမလုပ်ဘူး I was watching TV ဆိုတာကမနေ့ကတော့၎င်းတနေ့ကတော့၎င်းဦးလောလောလတ်လတ်ကာလထဲမှာပဲလုံးနေတဲ့ဇဲကာလဆိုပြီးဆုံးသွားတဲ့ action ကိုမဟုတ်ဘူးလုံးလက်စမူရာတစ်ခုကိုသူပြတယ်အတိတ်အချိန်တစ်ချိန်ကအလုပ်တစ်ခုကိုလုံးနေဇဲကာလတစ်ခုကိုညွှန်ပြတယ်အဲ့လိုပဲကြွားပါတယ်တဲ့ F Do not confuse I used to do and I am used to doing See Unit 61အခု I used to do နဲ့ I am used to doing ဆိုပြီးတော့အဲ့နှစ်ခုကိုဟိုဒါခေါင်းရှုပ်မသွားပါနဲ့တဲ့ I used to do ဆိုပြီးတော့ used to သီးသန့်နဲ့သွားတဲ့ဥစ္စာကအတိတ်ကပဲလုပ်ခဲ့တယ်အခုမလုပ်ဘူး I am ဆိုပြီးတော့ verb to be ပါလာပြီးတော့ used to doing ဆိုပြီးနောက်က to နောက်က infinitive မလိုက်ဘဲနဲ့ ing form လိုက်တာကြတော့အခုကျင့်သားရလာပြီဆိုတဲ့အဓိပ္ပာယ်ထွက်တယ်ပထမ I used to do ကအရင်ကပဲလုပ်ခဲ့တယ်အခုမလုပ်တော့ဘူး I am used to doing ဆိုတာကအခုမှကျင့်သားရလာတာအဲ့ဒီလိုကြွားတယ် verb ပါတာနဲ့မပါတာ to နောက်က infinitive verb လိုက်တာနဲ့ to နောက်က ing လိုက်တာအဲ့ဒါကြွားချတယ် The structures and meanings are different ဝါကျတိဆောက်ပုံကအဓိပ္ပာယ်ကခြားနာပါတယ်တဲ့ကြည့်မယ် I used to live alone I used to live alone ဆိုတာကသူကတယောက်တည်းပဲနေလေးနေတာရှိခဲ့တယ်အရင်ကပဲနေခဲ့ဘူးတာအခုတော့တယောက်တည်းမနေတော့ဘူးဆိုတဲ့အဓိပ္ပာယ်ကြည့်မယ် I lived alone in the past အတိတ်တုန်းကတော့တယောက်တည်းနေခဲ့တယ် but I no longer live alone အခုတော့တယောက်တည်းမနေတော့ဘူးနောက်တစ်ခုကြည့်မယ် I am used to living alone ငါတယောက်တည်းနေရတာကျင့်သားရလာပြီဆိုတဲ့အဓိပ္ပာယ်က I live alone အခုတယောက်တည်းနေတယ် and I don't find it strange or difficult အဲ့ဒါကိုငါကထူးဆန်းတယ်လို့လည်းမခံစားရဘူးဒါကိုအခက်အခဲတစ်ခုလို့လည်းငါမခံစားရဘူး because I've been living alone for some time အဲ့ဒီလိုတယောက်တည်းနေလာတာအချိန်တော်တော်ကြာလာပါပြီ Let's go to exercises Number 18.1 Complete the sentences with used to plus a suitable verb used to နဲ့တင့်တော်တဲ့ verb နဲ့တွဲပြီးတော့ဝါကျလေးတွေဖြည့်ရမယ် 1. Diane doesn't travel much now. She used to travel a lot, but she prefers to stay at home these days. Diane ကအခုတော့ခရီးတော်တော်များများသွားပါတယ် She used to travel Diane က doesn't travel much now. အခုခရီးသိပ်မသွားတော့ဘူး She used to travel a lot အရင်ကတော့ခရီးတော်တော်ထွက်ခဲ့တယ် but ဒါပေမဲ့ she prefers to stay at home these days ဒီရက်ဒီမှာတော့အိမ်မှာပဲနေရတာကိုပိုနှစ်သက်ပါတယ်တဲ့အဲ့တော့ဝါကြလေးတွေရှေ့နောက်ကလေးတွေနှိုင်းချိန်ပြီးတော့ကွက်လက်ဖြစ်မယ် 2. Liz a motorbike အဲ့တော့ motorbike တော့ cycle ပေါ့ cycle ဘာလုပ်မလဲ but last year she sold it and bought a carပြီးခဲ့တဲ့နှစ်ကတော့ရောင်းပလိုက်ပြီးတော့ကားတစ်စီးဝယ်ပလိုက်ပြီးဆိုတော့အဲ့ဒီ cycle တစ်စီးသူ့မှာရှိခဲ့ဘူးတယ်လို့အဓိပ္ပာယ်နဲ့ရေးမယ်ဒီတော့ Liz used to have a motorbike လို့ရေးမယ် Liz မှာ cycle တစ်စီးရှိခဲ့ဘူးတယ် 3. We came to live in London a few years ago ပထမဝါကျကလန်ဒန်မှာနေဖို့လွန်ခဲ့တဲ့နှစ်အနည်းငယ်ကနေပြီးတော့လန်ဒန်မှာနေဖို့အတွက်သူရောက်လာခဲ့တယ်အဲ့တော့ရောက်လာခဲ့တယ်ဆိုတော့ in Leeds မှာအရင်ကနေခဲ့ဘူးတယ်ဆိုတဲ့ပုံစံပြောရမယ်ဒီတော့ used to live လို့ဟောလာဖြစ်မယ် we used to live in Leeds လွန်ခဲ့တဲ့နှစ်ငယ်ကသူလန်ဒန်မှာနေဖို့အတွက်တို့တွေရောက်လာကြတယ်အရင်ကတော့ Leeds မှာနေခဲ့တယ်လို့ပြောရတာ 4. I rarely eat ice cream now အခုငါ ice cream ကိုစားခဲ့တယ် rarely ဆိုတာမလုပ်တော့ပဲအဲ့တော့ rarely eat ice cream now အခု ice cream ကိုမစားတော့ပဲဆိုတော့အရင်တုန်းကတော့စားလေးစားတာရှိခဲ့တယ်လို့ပြောမယ် but
အဲ့တော့စားလေးစားတာရှိခဲ့တယ်ဆို I used to eat it when I was a child ခလေးဘဝတုန်းကတော့စားလေးစားတာရှိခဲ့တယ် 5 Jim my best friend but we aren't good friends any longer အခုတော့ငါတို့ကတငယ်ချင်းကောင်းတွေမဟုတ်တော့ဘူးဆိုတော့အရင်တုန်းက Jim ကငါရဲ့တငယ်ချင်းကောင်းအကောင်းဆုံးတငယ်ချင်းအခင်ဆုံးတငယ်ချင်းဖြစ်ခဲ့တယ်လို့ရေးမယ်အဲ့တော့ used to be ပေါ့ Jim used to be my best friend but we aren't good friends any longer 6 it only takes me about 40 minutes to get to work now that the new road is open အဲ့တော့ဒီမှာကလမ်းသစ်ဖွင့်လိုက်တဲ့အတွက်ကြောင့် that the new road is open လမ်းသစ်ဖွင့်လိုက်တဲ့အတွက်ကြောင့် it only takes me ငါကိုအဲ့လောက်ပဲယူတယ်အဲ့လောက်ပဲကြာတယ် about 40 minutes ငါအတွက်မိနစ်40လောက်ပဲကြာတယ် to get to work now အခုအလုပ်ကိုရောက်ဖို့အတွက်မိနစ်40ပဲကြာပါတယ်လို့ပြောတာအဲ့လိုငါဘယ်လောက်ပဲကြာတယ်လို့ပြောတာကို it takes me 40 minutes စသည်ဖြင့်သုံးရတယ်အဲ့တော့အခုမိနစ်40လောက်ပဲကြာတယ်ဆိုတော့အရင်တုန်းက more than an hour တနာရီကြော်ကြာတယ်လို့ပြောရမယ်အဲ့တော့တနာရီကြော်ငါအတွက်ကြာခဲ့တယ်ဆိုတော့ it used to take me more than an hour အဲ့လိုမျိုးသုံးမယ်အဲ့တော့အဲ့ဒီဝါကျကဘာဖြစ်သွားလဲဆိုတော့ it used to take ပေါ့အရင်တုန်းကတော့တနာရီကြော်ကြာခဲ့ပါတယ် 7 there a hotel near the airport လေဆိပ်နားမှာဟိုတယ်တစ်ခုရှိခဲ့ဘူးတယ်လို့ပြောမှာပေါ့ but it closed a long time ago တော်တော်ကြာပဲဟိုးလွန်ခဲ့တဲ့ကြာခဲ့တဲ့အချိန်လောက်ကပဲပိတ်သွားပြီပိတ်သွားတာတော်တော်ကြာပြီလို့ပြောမယ် it closed a long time ago ပိတ်သွားတာလည်းတော်တော်ကြာပါပြီအဲ့တော့အရင်ကရှိခဲ့ဘူးတယ်ပေါ့ရှိခဲ့ဘူးတယ်ဆိုတာက used to be there used to be a hotel near the airport 8 when you lived in New Yorkမှာနေခဲ့တုန်းက to the theater very often အဲ့ကားစက်ရုံတွေကိုမကြာခဏဆိုသလိုသွားလေသွားတာရှိခဲ့သလားလို့ပြောမှာပေါ့ question နဲ့မေးမယ်အဲ့တော့ did you used to လို့မေးမှာပေါ့ when you lived in New York did you used to go to the theater very often အဲ့တော့စက်ရုံတွေကိုသွားလေသွားတာရှိခဲ့သလားဝါကြလေးတွေပြန်ဖတ်ပြမယ် 1 Diane doesn't travel much now. She used to travel a lot, but she prefers to stay at home these days. 2. Liz used to have a motorbike, but last year she sold it and bought a car. 3. We came to live in London a few years ago. We used to live in Leeds. 4. I rarely eat ice cream now, but I used to eat it when I was a child. 5. Jim used to be my best friend, but we aren't good friends any longer. 6. It only takes me about 40 minutes to get to work now that the new road is open. It used to take more than an hour. 7. There used to be a hotel near the airport, but it closed a long time ago. 8. When you lived in New York, did you used to go to the theater very often? Number 18.2. Matt changed his lifestyle. He stopped doing some things and started doing other things. Matt ဟာသူ့ရဲ့နေပုံထိုင်ပုံ style ကိုပြောင်းပလိုက်ပြီ He stopped doing some things. သူကတစုံတရာတွေကိုလုပ်ခြင်းကိုရပ်ပလိုက်တယ် and started doing other things. ပြီးတော့တခြားဟာတွေကိုစပြီးတော့လုပ်လာပြီသူဘာတွေကိုရပ်ပလိုက်ပြီလဲဘာတွေကိုစပြီးလဲကြည့်မယ်He stopped studying hard. ကြိုးစားတာကိုအပတ်တကုတ်ကြိုးစားတာကိုရပ်ပလိုက်ပြီ He stopped going to bed early. အိယာဆော့ဆော့ဝင်တာကိုရပ်ပလိုက်ပြီ He stopped running 3 miles every morning. မနက်တိုင်း3မိုင်ပြေးတာကိုရပ်ပလိုက်ပြီဟိုဘက်က He started sleeping late. နောက်ကြမှအိတ်တာကိုစလာပြီအဲ့တော့နောက်ကြမှအိယာဝင်လာပြီHe started going out in the evening. ညနေဘက်တွေမှာအပြင်ထွက်စပြုလာပြီ He started spending a lot of money. ပတ်စံတွေတော်တော်များများစသုံးလာပြီအဲ့တော့သူ့ရဲ့ lifestyle ကပြောင်းသွားပြီအရင်တုန်းကကြိုးစားတယ်
အခုဆိုလို့ရှိရင်သူကအိယာဝင်နောက်ကြတယ်အရင်တော့ကအိယာဝင်စောတယ်အခုအိယာဝင်နောက်ကြတယ်အရင်တော့ကတနေ့ကို3မနက်တိုင်းကို3မိုင်ပြေးတယ်အခုဆိုလို့ရှိရင်သူကငွေတွေအများကြီးသုံးလာပြီစသည်ဖြင့် lifestyle တွေပြောင်းသွားတယ်အဲ့တော့အရင်တော့ကဘာဖြစ်ခဲ့တယ်ဘာမဖြစ်ခဲ့ဘူးအဲ့ဒါတွေကိုပြောရမယ် write sentences about met with used to and didn't used to used to ကလုံးလေးလောက်ထားရှိခဲ့တယ် didn't used to လုံးလေးလောက်ထားမရှိခဲ့ဘူးဆိုတာတွေနဲ့ပတ်သက်ပြီးတော့တဲ့ဝါကြောက်တွေရေးပါတဲ့ဒီဘက်ကတော့ he stopped ဆိုတာကရပ်ပလိုက်ပြီဆိုတော့အရင်ကလုပ်ခဲ့တာဒီဘက်က he started ဆိုတာကစတယ်ဆိုတော့အရင်တော့ကလုံးလေးလောက်ထားမရှိခဲ့တဲ့ဟာအဲ့နှစ်ခုကိုလုံးလေးလောက်ထားရှိခဲ့တယ်လုံးလေးလောက်ထားမရှိခဲ့ဘူးဆိုတဲ့ပုံစံအနေနဲ့ပြောကြရအောင်ပထမဦးဆုံးတစ်ခုက he used to study hard သူအပတ်တကုတ်ကြိုးစားလေကြိုးစားထားရှိခဲ့တယ်အဲ့တော့ဒီဘက်ကဟာနဲ့တွဲသုံးတော့ he didn't used to sleep late အရင်တော့ကအိယာဝင်နောက်မကြခဲ့ပါဘူးအခုကအိယာဝင်နောက်ကြပြီအရင်တော့ကအိယာဝင်နောက်မကြခဲ့ဘူးအဲ့တော့ he didn't used to နဲ့သုံးလိုက်တယ်အခုမှစတဲ့လုပ်ငန်းကအရင်တော့ကအလေးထားမရှိတဲ့ပုံစံနဲ့ပြောမယ်နောက်တစ်ခုကြည့်တော့ဒီဘက်ကသူရပ်ပလိုက်တဲ့ဥစ္စာနဲ့အဲ့ဒါအတိတ်ကလုံးလေးလောက်ထားရှိခဲ့တာဘာလဲ going to bed early အဲ့ရဆိုဝင်လေးဝင်ထားရှိခဲ့တယ်လို့ပြောမယ်ဒီတော့ he used to go to bed early going မဟုတ်တော့ဘူး used to နောက်က infinitive လိုက်တော့ he used to go to bed early ဒီဘက်ကဝါကျနဲ့ကြည့်မယ်ညနေဘက်တွေညဘက်တွေမှာအပြင်ထွက်တဲ့ဥစ္စာကအရင်တုန်းကအကျင့်မရှိခဲ့ဘူးအခုမှလောက်တာဆိုတော့သူအကျင့်မရှိခဲ့ဘူးလို့ပြောမယ် he didn't used to go out in the evening နောက်ဝါကျတစ်ခုသူအခုရပ်ပလိုက်တာကမနက်တိုင်း3မိုင်ပြေးတာကိုရပ်ပလိုက်တယ်ဆိုတော့အရင်တုန်းက3မိုင်ပြေးလိဒေတာရှိခဲ့တယ်ဒီတော့ used to နဲ့သုံးမယ် he used to run 3 miles every morning running ကနေ run ပဲရေးမယ် used to နောက်က infinitive လိုက်လို့ဟိုဘက်ကအခုမှစတဲ့အလုပ်ကအရင်တုန်းကအကျင့်မရှိခဲ့တာဆိုတော့ he didn't used to spend a lot of money ပတ်စံအများကြီးသုံးတာမရှိခဲ့ဘူးအဲ့တော့အပေါ်မှာပြန်ကြည့်အောင် stopped နဲ့ started နဲ့အနောက်မှာ ing တွေလိုက်တယ်ဆိုတာကိုလည်းသတိထားရပ်ပလိုက်တယ်စတယ်ဆိုတဲ့စကားလုံးလေးတွေ stopped နဲ့ started နဲ့အဲ့ဒီနှလုံးရဲ့နောက်မှာ ing တွေလိုက်တယ်ဝါကြလေးတွေပြန်ဖတ်ပြမယ် he used to study hard he didn't used to sleep late he used to go to bed early he didn't used to go out in the evening he used to run 3 miles every morning he didn't used to spend a lot of money 18.3 Compare what Karen said 5 years ago and what she says today လွန်ခဲ့တဲ့9နှစ်က Karen ပြောခဲ့တဲ့စကားနဲ့ဒီနေ့ပြောတဲ့စကားကိုနှိုင်းယှဉ်ကြည့်ပါ 5 years ago ကဘာတွေပြောခဲ့တယ်လဲ I travel a lot ငါခရီးအများကြီးသွားတယ် I've got lots of friends တကယ်ချင်းတွေအများကြီးရှိတယ် I'm very lazy ငါအရန်ပြင်းတယ် I don't like cheese cheese ကိုမကြိုက်ဘူးတင်ခဲပေါ့ I'm a hotel receptionist ငါက hotel ဧည့်ကြိုတယောက်ဖြစ်ပါတယ် I play the piano စန္ဒယာတီးတယ် I never read newspapers သတင်းစာဘယ်တော့မှမဖတ်ဘူး I don't drink tea လက်ဖက်ရည်မတောက်ဘူး I've got a dog ခွေးတစ်ကောင်ငါရှိတယ် I go to a lot of parties ပါတီပွဲတွေတော်တော်များများသွားတယ် Today ဒီနေ့ဘာဖြစ်သွားပြီလဲ I eat lots of cheese now အခုတင်ခဲတွေအများကြီးစားတယ် I work very hard these days ဒီရက်ဒီမှာအလုပ်ကိုအများကြီးကြိုးစားတယ် I don't know many people these days ဒီရက်ဒီမှာလူများမသိတော့လူသိမ့်များသူမသိတော့ I work in a bookshop now အခုတော့စာအုပ်ဆိုင်တစ်ဆိုင်မှာအလုပ်လုပ်တယ် My dog died 2 years ago ငါခွေးကလွန်ခဲ့တဲ့2နှစ်ကသေသွားပြီ I read a newspaper every day now အခုတော့နေ့တိုင်းသတင်းစာတစ်စောင်ဖတ်တယ် I haven't been to a party for ages ပါတီပွဲမရောက်တာနှစ်တော်ကြာသွားပြီ I haven't played the piano for years စန္ဒယာမတီးတာလည်းနှစ်တော်ကြာသွားပြီ I don't go away much these days ဒီဘက်နှစ်တွေမှာဒီဘက်နေ့တွေဒီဘက်နှစ်တွေမှာခရီးသိမ့်မသွားတော့ဘူး
Tastes great. I like it now. လက်ဖက်ရည်အရန်ကောင်းတာပေါ့အခုငါကြိုက်သွားပြီအဲ့တော့ပထမဆုံးဗမာလိုပဲနိုင်ရှင်ကြည့်မယ်ပထမခရီးအရန်သွားတယ်ဒီဘက်မှာကြတော့အခုဒီရက်ဒီမှာ I don't go away much these days ဒီရက်ဒီမှာခရီးသိမ့်မသွားတော့ဘူးနောက်တစ်ခုကြည့်မယ် I've got lots of friends တငယ်ချင်းတွေအများကြီးရှိခဲ့တယ်လွန်ခဲ့တဲ့9နှစ်ကအခုဒီဘက်မှာ I don't know many people these days ဒီရက်တွေထဲမှာလူတွေသိမသိတော့ဘူးဒီဘက်နှစ်တွေမှာလူတွေသိမသိတော့ဘူးနောက်တစ်ခု I'm very lazy ငါအရန်ပြင်းတယ်ဆိုတော့ဒီဘက်မှာကြတော့ I work very hard these days ဒီဘက်နှစ်တွေမှာအလုပ်တွေကြိုးစားလာပြီဒီဘက်ရက်တွေမှာအလုပ်တွေကြိုးစားလာပြီ I don't like cheese လွန်ခဲ့တဲ့9နှစ်ကတင်ကဲမကြိုက်တာအခု I eat lots of cheese now အခုတော့တင်ကဲကိုအများကြီးစားလာပြီ I'm a hotel receptionist ငါ hotel အကျိုးတယောက်ဖြစ်တယ်လွန်ခဲ့တဲ့9နှစ်ကအခုတော့ I work in a bookshop now စာအုပ်ဆိုင်တစ်ဆိုင်မှာအလုပ်လုပ်တယ် I play the piano စန္ဒယာတီးတယ်အခုတော့ I haven't played the piano for years စန္ဒယာမတီးတာနှစ်တော်တော်ကြာသွားပြီ I never read newspapers သတင်းစာဘယ်တော့မှမဖတ်ဘူးဆိုတာကအခုတော့ I read a newspaper every day now အခုတော့တနေ့စဉ်သတင်းစာတစ်စောင်ဖတ်တယ်I don't drink tea လက်ဖက်ရည်မတောက်ဘူးလို့သူပြောခဲ့တာကအခုတော့ Tea is great I like it now လက်ဖက်ရည်အရန်ကောင်းတယ်ငါအခုကြိုက်ပြီ I've got a dog ခွေးတစ်ကောင်ရှိခဲ့တယ်လို့အရင်ကပြောခဲ့တာအခု My dog died 2 years ago လွန်ခဲ့တဲ့2နှစ်ကငါခွေးသေသွားပြီ I go to a lot of parties ပါတီပွဲတွေကိုငါတော်တော်သွားတာကအခုတော့ I haven't been to a party for ages ပါတီပွဲမရောက်တာနှစ်တော်တော်ကြာသွားပြီလို့တွေ့ရမယ်အဲ့ဒီဝက်ကြလေးတွေကိုသူအစဉ်တိုင်းလေးတွေပြန်ပြီးတော့ပြောကြည့်ကြရအောင်မယ်ဒီဘက်ကအရင်တုန်းက9နှစ်က used to နဲ့သုံးမယ်အခုဒီဘက်မှာလောက်လာတဲ့ဒီဘက်ရက်တွေမှာလောက်တဲ့ဥစ္စာကြတော့ပြောင်းလဲသွားတဲ့အမူအရာကိုသူရေးပြလိုက်မယ် Now write sentences about how Karen has changed Karen ဘယ်လိုပြောင်းလဲသွားတယ်ဆိုတာကိုဝက်ကြလေးတွေရေးပါ used to လောက်ထားရှိခဲ့ရင် used to သုံးမယ် didn't used to လောက်ထားမရှိခဲ့လို့ရှိရင်တော့ didn't used to ကိုသုံး never used to တခါမှလောက်ထားမရှိခဲ့ဘူးဆိုရင် never used to ကိုသုံးဝက်ကြလေးအထက်အတိုင်းပဲ in the first part of your sentence မင်းဝက်ကြရဲ့ပထမအပိုင်းဆိုတာဒီဘက်ကစစဦးဆုံးအပိုင်းဘက်မှာI used to တို့ didn't used to တို့ never used to တို့ကိုသုံးပါပထမတစ်ခုကြည့်မယ် 1 she used to travel a lot ပထမဦးဆုံးဝက်ကြလေခရီးတော်တော်များများထွက်လေထွက်တာရှိခဲ့တယ် but အခုသူဘာလုပ်လဲ she ဒီဝက်ကြထဲမှာတွေ့တာကI don't go away much these days ဆိုတာမှာ pronoun ပြောင်းလိုက်မယ်ပြီးတော့ auxiliary verb ကလည်းpronoun ကိုကြည့်ပြီးတော့ပြောင်းပေးလိုက်တယ် I don't go away က she doesn't go away ဆိုပြောင်းပြီးရေးပေးမယ် she doesn't go away much these days ဆိုပြီးတော့ဒီဘက်ရက်မှာလှုပ်လေးလှုပ်ထားရှိတယ်ဒီဘက်ရက်မှာလှုပ်နေတဲ့အလုပ်ကိုရေးပေးတယ်အရင်တော့ခရီးတော်တော်သွားတယ်အခုဒီဘက်ရက်တွေမှာခရီးသိမ့်မသွားတော့ 2 ဘာဖြစ်မလဲ I've got lots of friends ဆိုတွေ့မယ် I've got ဆိုတော့she used to have လို့ရေးမယ် she used to have lots of friends အရင်တော့တကယ်ချင်းတွေအများကြီးရှိခဲ့တယ်အခုဘာဖြစ်မလဲ but သူကဘယ်လိုပြောထားလဲ I don't know many people these days ဆိုတော့ pronoun ပြောင်းမယ် she ဆိုရင် doesn't နဲ့ရေးမယ်အဲ့တော့ she doesn't know many people these days 3 ဘာဖြစ်မလဲ I am very lazy လို့ပြောတယ်အဲ့တော့အရင်တော့ပြင်းတာဆိုတော့ she used to be very lazy အရင်တော့ပြင်းတယ်ဒီဘက်မှာဘာဖြစ်မလဲအခုတော့အလုပ်တအားကြိုးစားတယ် I work very hard these days pronoun ပြောင်းမယ် she ဆိုတော့ work မှာ s ထည့်မယ် she works very hard these days နောက်တစ်ခု number 4 က I don't like cheese I don't like cheese ကအရင်တော့သူ cheese ကိုကြိုက်လေကြိုက်တာမရှိခဲ့ဘူးဆိုတော့ didn't used to ပေါ့အဲ့တော့ pronoun ပြောင်းမယ် she didn't used to like cheese ကိုမကြိုက်ခဲ့ဘူးအခုဘာဖြစ်လဲ I eat lots of cheese now pronoun ပြောင်းမယ် she ဒါဆိုရင် eat မှာ s ထည့်မယ် she eats but she eats lots of cheese now အဲ့တော့ cheese ပြီးသွားတဲ့အခါကျနောက်တစ်ခုမှာ hotel ကိုသွားမယ် I'm a hotel receptionist ငါက hotel ကဧည့်ကြိုပါ
အဲ့တော့သူကအရင်ကသူဖြစ်ခဲ့တဲ့ဥစ္စာဆိုတော့ဒီဝက်ကြကဘာဖြစ်မလဲ she ပြောင်းမယ်အဲ့တော့ she ပြောင်းတော့ am က is ဖြစ်မယ် she is ဒီမှာက used to နဲ့သုံးပါဆိုတော့ she used to တော့ am က be ဖြစ်သွားမယ် she used to be အဲ့တော့ number 5 က she used to be a hotel receptionist but ဒါပေမဲ့အခုဘာလုပ်နေလဲ I work in a bookshop now စာအုပ်ဆိုင်မှာအခုလုပ်နေတယ်ဆိုတော့ I ကနေ she ပြောင်းမယ် work မှာ s ထည့်မယ် she works in a bookshop now number 6 ကဘာလဲ I play the piano ဆိုတော့အရင်တုန်းကစံရတီးခဲ့တာဆိုတော့ used to နဲ့သွားမယ် pronoun ပြောင်း she used to play the piano but အခုဘာဖြစ်လဲ I haven't played the piano for years စံရမကစားမတီးတာနှစ်တော်ကြာသွားပြီဆိုတော့ pronoun ပြောင်းမယ် she ဆိုတော့ haven't မှာ auxiliary verb ပြောင်းတော့ hasn't she hasn't played the piano for years number 7 က I never read newspapers သတင်းစာဘယ်တော့မှမဖတ်ဘူးဆိုတဲ့ဥစ္စာကအရင်တော့ကဘယ်တော့မှဖတ်လို့ပတ်တာမရှိခဲ့တော့ pronoun ပြောင်းမယ် she never used to read newspapers အဲ့လိုဖြစ်သွားမယ် she never used to read newspapers ဒီဘက်ကဘာလုပ်လဲအခုတော့ I read a newspaper every day now ဆိုတော့ pronoun ပြောင်းမယ် she ဒါဆို read မှာ s ထည့် reads she reads a newspaper every day now number 8 က I don't drink tea ငါလက်ဖက်ရည်မတောက်ဘူးအဲ့တော့အရင်ကလက်ဖက်ရည်တောက်လာမရှိခဲ့ဘူး negative တန်ပြေးမယ် she didn't used to drink tea but အခုဘာဖြစ်လဲ tea is great I like it now ဆိုတော့ but she likes it now like မှာ s ထည့်ပေးလိုက် number 9 က I've got a dog ခွေးတစ်ကောင်ရှိခဲ့တယ်ဆိုတော့သူ့မှာခွေးတစ်ကောင်ရှိခဲ့ဘူးတယ်ပေါ့ she used to have a dog but အခုတော့ဘာဖြစ်လဲ my dog died 2 years ago သူ့ခွေးကသေသွားတာနှစ်ရှိပြီဆိုတော့ her dog လို့ပြင်ရင်ပြင်မပြင်လို့ရှိရင် it လို့ပဲ pronoun လုပ်လိုက်မယ် it died 2 years ago 10 I go to a lot of parties ပါတီပွဲတွေတော်တော်များများကိုသွားတယ်ဆိုတော့သွားလေသွားတာရှိခဲ့တာပေါ့ she ရေတော့ she used to go to a lot of parties but အခုဘာဖြစ်လဲသိမသွားတော့ပါတီပွဲတွေကိုမရောက်တော့ I haven't been to a party for ages ဆိုတော့ she လို့ပြောင်းမယ် she hasn't been to a party for ages လို့ပြန်ပြောင်းမယ်အဲ့တော့ဝါကြလေးတွေပြန်ဖတ်ပြမယ် 1 she used to travel a lot but she doesn't go away much these days 2 she used to have lots of friends but she doesn't know many people these days 3 she used to be very lazy but she works very hard these days 4 she didn't used to like cheese but she eats lots of cheese now 5 she used to be a hotel receptionist but she works in a bookshop now 6 she used to play the piano but she hasn't played the piano for years 7 she never used to read newspapers but she reads the newspaper every day now 8 she didn't used to drink tea but she likes it now 9 she used to have a dog but it died 2 years ago 10 she used to go to a lot of parties but she hasn't been to a party for ages okay that's the end of the unit 18 thank you very much for listening to my lecture I wish you all good luck